အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်အောက်တိုဘာလအတွက်ဆယ်လပိုင်းတစ်လစာပုံနာပေတင်ဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကို Subscribe လုပ်ရလို့ဆိုရင် Subscribe ရေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာလိုင်းရန်ရှယ်ယာလေးရဲ့တိုးပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုကြွယ်ကြမှာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေတ္တင်္ဂ Channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်။ကဲဒီဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့ဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ73ရက်ရှင်လက်ဆရာလေးနဲ့2023ခုနှစ်တနင်္ဂနွေသားသမီးများအောက်တိုဘာလ2023အောက်တိုဘာလတနင်္ဂနွေသားသမီးများကံကြမ္မာကစားတာဆက်ဆက်တာအခါမှာဆိုရင်တနင်္ဂနွေသားသမီးများဟာတနှစ်ပတ်လုံးမှာဒီအောက်တိုဘာလသတင်းကြော်လာဟာကံအကောင်းဆုံးလာလေးတလဖြစ်နေပါလေကံကောင်းခြင်းဓာတ်ပွင့်ခြင်းလုပ်ငန်းစီးပွားဖြစ်ထွန်းမယ်ရောင်းကုန်ပစ္စည်းတို့ပြင်ကျဲမယ်အောက်တိုဘာလရှင်းရက်နဲ့ဆက်နှစ်ရက်ဆိုတဲ့ဈာကာလလေးပဲစားတာရညံ့တနစ်ပလုံးစားတာကောင်းအိမ်ချမ်းကြီးတိုက်ခတ်ရောင်းကုန်ပစ္စည်းတွေအယောင်တွင်းချက်မယ်စုံထုံထားတာတွေပြန်ရမယ်မင်္ဂလာသတင်းစကားမင်္ဂလာသတင်းစကားရက်တွေကြာတိရမယ်ပါဝင်လှုပ်ဆောင်ခွင့်တွေကြုံပေးရမယ်ကံကြမ္မာကံစားတာတွေကောင်းမွန်လုပ်ငန်းစီးပွားတွေဖြစ်ထွန်းမယ်မိသားစုရေးနဲ့ပတ်သက်အထုပ်ဂရုစိုက်ပေးရမယ်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းမိသားစုရဲ့ပိုင်းကပတ်သက်ပြီးတော့နန်းနန်းလေးစိတ်တော်ကဖြစ်စည်းမှုကြုံတွေ့ရတတ်တယ်စိတ်ပင်ပန်းမှုနဲ့ပတ်သက်ပြီးတော့ကြုံတွေ့ရခြင်းလေးတွေရှိတဲ့အတွက်အထုတက်ဖြင့်ဒေါတာစိတ်ထင်းပေးမယ်တတိထားပေးမယ်ဂယုဆိုင်ပေးမယ်ဆိုရင်တော်တော်လေးစားတာလေးကောင်းမွန်စားတာဆက်ဆက်တာမှာဆိုလို့ရှိရင်အောက်တိုဘာလဟာကံထူးမှန်လုပ်ငန်းစီးပွားဖြစ်မှန်ပျော်ရွှင်မှန်ကံကောင်းမှန်ဓာတ်ပွင့်မှန်လက်တွေစားနေကောင်းမှန်တတိပြုပေးရပါကအင်္ဂါသာသမိစနေသာသမိနဲ့တဟဆတတင်းမြတ်နိုင်ခြင်းအားနဲ့တနည်းအားဖြင့်စိတ်သဘောထားတိုက်ဆိုင်မှုအားနဲ့တာတနည်းအားဖြင့်စိတ်ဝေဒနာရှင်စိတ်ပဏ္ဏနဲ့လူပုဂ္ဂိုလ်တို့နဲ့အိမ်ကြီးချင်းမျက်နှာချင်းဆိုင်ပြီးပေါဝန်ခြင်းစိတ်သဘောထားမတက်ဆိုင်တဲ့သူစိတ်ထယုံညံ့သူတနည်းအားဖြင့်စိတ်မနှမ်းသူစိတ်ဝေဒနာရှင်တို့နဲ့လည်းပရိပက္ခကြောင့်တွေ့ရတတ်တယ်စိတ်ထင်းပေးရမယ်မလူလာအပ်တဲ့ကိစ္စရအကြောင်းတရားတွေမဝင်အောင်ဂယုဆိုင်ပေးဖို့လိုအပ်မယ်စိတ်တည်ငြိမ်အောင်နည်းနည်းလေးနေပေးရမယ်ဥဒ္ဒောကရေးတို့ထူးထူးခြားခြားလေးတွေအောင်မြင်မယ်လုပ်ငန်းစီးပွားတွေဖြစ်မယ်ဒါဟာ2023ခုနှစ်အောက်တိုဘာလမှာတနင်္ဂနွေသားသမီးကံကြမ္မာကံစားတာအနည်းအမြင့်ဟောကိန်းလေးတွေဖြစ်ပါတယ်အောက်တိုဘာလမှာတစ်လလုံးဟာခုနှစ်နှစ်ခုနှစ်နှစ်တော့ခုနှစ်ရသားသမီးများထက်ကကံကောင်းသူတို့ဖြစ်တဲ့လတဏှာဖြင့်ကံထိုးရှင်ကံကောင်းသူကံမြင့်တဲ့သူဖြစ်တယ်တဏှာဖြင့်ကံဓာတ်စံဓာတ်လက်အမတလက်ပွင့်စံပွင့်မယ်ပျော်ရွှင်မယ်ဂုံသတင်းတို့ကြော်စောင်းမယ်ကြာမကြီးစာတော်ရတဲ့ပတ်သက်ပြီးတော့နည်းနည်းလေးသွားခတ်တွင်းတတိထားရမယ်ဉာဏ်အဋ္ဌကအနာတတို့တတိပြုရမယ်လူမှုရေးပြတ်တာဝေချေကိစ္စရတို့ဖြည့်ရှင်းရမယ်စီးပွားရေးကောင်းမယ်ရောင်းကုန်ပစ္စည်းတို့တွင်ချက်မယ်ရှောင်းကြီးဝရဲ့လုပ်ငန်းတို့နဲ့ပတ်သက်ပြီးတော့အများကြီးအောက်နေနည်းနည်းလေးစိတ်ပင်ပန်းစွာနဲ့လောက်ကန်ရမယ်အဓိကကအော်တိုဘာလ၈ရက်နဲ့၁၂ရက်ကတော့ရက်ညက်နဲ့တလလုံးလုံးကတော့တော်တော်ကိုလုပ်ငန်းစီးပွားမှုနဲ့ပတ်သက်ပြီးအောက်နေတယ်နည်းနည်းလုပ်ငန်းပိုင်းနဲ့ပတ်သက်ပြီးခရူးဆိုင်ပေးဖို့ဆရာအနေနဲ့မြစ်တာရက်ခန့်တယ်ဘုတ်ပန်းမှာတော့လုပ်ငန်းစာတာကတလလုံးလုံးစာတာကောင်းမယ်ကုသိုလ်ကံနဲ့ပတ်သက်ပြီးအဆင်ပြေရမယ်နန္နေလေးစားနေတဲ့ခရူးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခန့်ချက်နဲ့ကောင်းကျိုးတွေဖြစ်မဲ့လုပ်ငန်းရေးနဲ့ပတ်သက်ပြီးအောင်မြင်ရတတိယပြုဝါမလေးကဘာလေးတတိထားပေးရမလဲဆိုလို့ရှိရင်ကြားမာရင်ထိခအနာတရားတို့နဲ့ပတ်သက်ပြီးတတိထားပေးရမယ်ဒါဆိုလို့ရှိရင်အတော်အတန်ဇာတာတွေကအများကြီးဇာတာကံတွေကကောင်းမွန်မယ်ကောင်းကျိုးတွေထုတ်မယ်ကံအကျိုးကျေးဇူးတွေပေးမယ်နန္နေလေးသွားခတ်တွင်ညံ့တာထိခအနာတရားလို့ခရူးဆိုင်ပေးပါလို့ဆရာအနေနဲ့မြတ်တာအထုရက်ခံပြီးအားစေเนาะအခုဆိုဆရာအနေနဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှင်သတင်းကြော်လာမိမိမွေးနောက်တော့တနင်္ဂနွေနေ့မန္တန်ဖြင်းကဆိုလို့ရှင်အောက်တိုဘာ၁ရက်နေ့ကိုတနင်္ဂနွေနေ့ဖြစ်တယ်
တနင်္ဂနွေနေ့မိမိဝင်းနာတော်နေ့အောက်တိုဘာတရမဟာလာအောက်တိုဘာ31လာကုန်အတွင်းတနင်္ဂနွေနေ့အပတ်စဉ်တိုင်းမှာတနင်္ဂနွေနေ့မှာမိမိရဲ့ကံကြမ္မာကံစာတာလေးကံတက်လက်တက်ကလေးတွေပွင့်လန်းလာအောင်နေအိမ်ဖျားတော်၎င်းတနင်္ဂနွေဂျုံတောင်းလိုက်တော်၎င်းအဝါရောက်နော်အဝါရောက်ဖျောင်းတိုင်းငားတယ်အတိုင်းကြီးအတိုင်းသေးဝါသောဖျောင်းတိုင်းနေရှိတယ်ရောင်စုံကာလာစုံနေထက်ကနေအဝါရောင်တော့တက်ရောင်တော့အဝါရောင်ဖျောင်းတိုင်းငားတိုင်းကိုတေးသေးရှားရှားယုံယုံချီချီမပြတ်မကွက်ကဲ့လို့ပူစော်ထွန်းကြီးပူစော်ပေးပေးပါအောက်တိုဘာလတရင်ကျော့အခါတမရမှာတနင်္ဂနွေသားသမီးများရဲ့ကံကြမဂျိုစီဂျိုနဲ့ကံစာတာကံနေနေတဲ့အခိုက်တန်နေကြော်လွန်ပြီးတော့ကံကောင်းခြင်းလုံငါစီပါဖြစ်မြောက်ခြင်းကုသိုလ်ကံကောင်းခြင်းဆိုရယ်အခွင့်ခါလေးကိုရောက်ချင်လို့လာပါလိမ့်မယ်အကျုပ်ပိကိင္ကနံအဖြစ်ငါကိင္ကနံရှောက်ကိင္ကနံကိုကနံတို့ကောင်းကျိုးပေးမှာကတော့တန်နင်းငယ်တွေသာသမီများရဲ့ကံကြမ္မာအင်္ဂါသာသမီစနေသာသမီရံကိုတော့ရှောင်ရမယ်လုံငန်းကြီးစာတာတို့ဖြစ်မြောက်ကောင်းသောကျေးဇူးတွေဖြစ်မှန်ခွန်းနေခွန်းနန်တော့ခွန်းရဲ့သာသမီများကံကောင်းသူတို့ဖြစ်တဲ့လဝန်တာရမယ်ဘုသောကတော်ထုမဲ့ဇာတာရှင်ကတော့တန်နင်းငယ်တွေသာသမီများဖြစ်ပါတဲ့အောက်တိုဘာလတလလုံးလုံးမှာကံထိုးရှင်ခွန်းနန်းနင်းနံထက်ကတန်နင်းနံဟာတန်နင်းငယ်တွေဇာတာရှင်များဖြစ်ကြပါတယ်ကောင်းချိုးတွေထုမဲ့လောရာစာတာတွေပြေဝမယ်တန်နင်းငယ်တွေသာသမီများအလုံးကိုစိတ်နှဖျားအားမချမ်းတော်တော်မူကြပါစေလို့ဆိုဖို့ကောင်းဆိုတော်မြတ်တာဘုရားအပ်ပါတယ်အခုတခါနာဇင်ယာမာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါလေခမညာဆက်လက်ပြီးတော့ဆရာလေးနဲ့ဆွေးနွေးဟောပြောပေးသွားမှာကတနင်္လာသားသမီးများရဲ့ကံကြမ္မာကံစာတာဟောစတန်လေးပဲဖြစ်ပါလေတနင်္လာသားသမီးများရဲ့ကံကြမ္မာကံစာတာမှာ2023ခုနှစ်အောက်တိုဘာလ10လပိုင်းတရင်ကျွတ်အခါတမယကာလမှာရာတီဂျိုစီနှက်ခတ်တော်အရာစာတာဆက်ဆက်တာစိတ်ငြိမ်းနဲ့မြန်တက်တယ်နဲ့နဲ့လိုတာမရရားတာမလိုဖြစ်ရတတ်တယ်မနမသားချင်းဆွေမျိုးသားချင်းကြမှာစိတ်တဘောတာတိုက်ဆိုင်မှုအာနေသွားတာလမ်းခွဲရတာစကားများရံဖြတ်တာတို့ပေါပေါက်တတ်တယ်စိတ်ထိမ့်ပေးရမယ်အပြောမအဆုံမအလုံးမအကင်မလေးတွေပေါပေါက်တတ်တယ်ငွေအခြေကိစ္စရတဲ့နာပတ်သက်ပြီးလွှဲရှော့မှုပေါ်တတ်တယ်လိန်ညာခံရတာပျောက်ပြတ်တာပျက်စီးတာဂယူးဆိုင်ပေးဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပြားစေအလားကုန်ဖက်ရှင်စတိုးဆိုင်စံစီစိတ်ဝရောင်းရွေရေကိစ္စနဲ့ပတ်သက်ပြီးတော့အောင့်မြင့်မယ်ဒါပေမဲ့အိမ်ဆောင်ရေးနဲ့ပတ်သက်ပြီးအစင်မပြေတတ်ဖို့လင်ကွဲမရခွဲဖြစ်ရတတ်တဲ့အရှိန်တရားဖို့တရားအပြစ်ကိစ္စတွေပြစ်တင်ဝေဖန်ပိုင်းခြားတာတွေတုံပိုးနဲ့စုံပိုးဆိုတဲ့အနေထားကအောက်တိုဘာလမှာပေါ်ပြနေတယ်ဒါကြောင့်စိတ်ထင်းရလိမ့်အောက်တိုဘာလ10လပိုင်းမှာအောက်တိုဘာလခေါင်းရဲကနေစပြီးတော့18 19ရက်20ရက်အတွင်းထက်တပတ်နဲ့နှစ်ပတ်အတွင်းပိုင်းအလဲလက်အလဲလက်ရပိုင်းကာလအလဲလာပိုင်းကာလပြဿနာပေါင်းဆောင်ရင်ဆိုင်ရာကိန်းတန်းမှာပါနေတာကတနင်္လာသားသမီးတွေဖြစ်နေတယ်ဒါကြောင့်တနင်္လာသားသမီးများအောက်တိုဘာလလားလေကိုပုံမပိခယူဆိုင်သေးပါညအိမ်ညနေခကြီးဖျားဖို့သွားတာလာတာအတက်နိုင်တော့သွားချက်လာချက်စိတ်တွေကိုထိမ့်ပေးဖို့ဆရာရဲ့ဒီမြေအပရိသတ်ထမင်းရှင်တွေကိုဆရာလေးနဲ့ဒီညာကနေမေတ္တာရက်ခတ်တယ်။ဘာအတွက်လဲ၊ဘာကြောင့်လဲ၊ကံဆိုးတာတွေဖြစ်တတ်တယ်၊ကံနှိမ့်တာတွေပေါက်ပေါက်တတ်တယ်၊မလိုလားအပ်တဲ့ကိစ္စရက်တွေကိုရင်ဆိုင်ဖြစ်ရှင်းရပါစေဆိုတော့ကံကြမ္မာကံစာတာရာတိကျုံနက္ခအနေထားတွေကပေါ်ပြနေလို့ဆရာအနေနဲ့ကယူဆိုင်ခိုင်းတာပါ။တရေပူးစိတ်ချတာပါ။နောက်တစ်ခုထပ်ပြီးတော့မလိုတာကအော်တိုပါလာတရေကျော်လာမှာတနင်္လာသားသမီးကြီးဟာဘုတ်တော်ခုသားသမီးကြတာပရိသတ်ပြီးတော့လည်းစစ်အခတ်မတင်တာတွေပေါက်ပေါက်တက်တယ်သူတို့နဲ့တွက်ဖက်လုပ်ငန်းလုပ်တာလက်မှတ်ရေးထိုးတာဆက်တူရှေ့ရလုပ်ငန်းစပါရောင်းကြီးဝယ်ရေးကိစ္စနဲ့ပဲဒီမှာတတိထားပေးရမယ်တတိပြုပေးရမယ်ဂျာမန်ရေးဇာတာဆက်ဆက်တာမှာအစုံနှလုံးသွေးကြောဂယုစိုက်ပေးရမယ်နော်သွေးနဲ့ပတ်သက်တဲ့ဂျာမန်ခါနာသွေးအာနေတာတွေပေါက်ပေါက်တက်တယ်ကံကတော့နတ်ဆက်ရဲကြောင့်ရင်ကံဇာတာဟာတိတိတသာကောင်းမယ်ဝမ်းသာနိုင်မယ်စိတ်ချသာမယ်အလူအတားလေးတွေလုံတွင်းနိုင်မယ်လက်တလုံးမှာစိတ်တွေရှုပ်ဖေးပြီးတော့နည်းနည်းလေးစိတ်ဒဏ်ရာလေးတွေပယ်မှန်းမှုလေးတွေဖြစ်ပေါ်နေတယ်အကျိုးပေးကိင္ကနံအဖြစ်တေကိင္ကနံ၆ကိင္ကနံ၈ကိင္ကနံတို့ဟာအကျိုးပေးပါလိမ့်မယ်အကျိုးထူးခြားပါလိမ့်မယ်နည်းနည်းလေး
ရေတို့နဲ့ပတ်သက်ပြီးတော့ဓမ္မတဲတာဖြစ်တတ်တယ်เนาะအေးပတ်တာတွေလည်းတတိထားပေးဖို့လိုအပ်မယ်တရေကျော်လာတလာလုံးတနဲ့လာသားသမီးကန်းချပါကန်းစားတာဂျိုစီဂျိုနဲ့မကောင်းတော့ဘေးဆိုးရန်ဆိုအန်တေဆိုးတွေကင်းစင်ဝေးသွားအောင်ကံမြက်လက်ပွင့်စီပွားစားတာလေးတွေကောက်အောင်မိမိမွေးနံ့တော့တနဲ့လာနေမိမိနေအိမ်၌တော့လကောက်ဖျားစေတီနိုင်တော်၎င်းနိစယဖျားစေတီမွေးနတ်တော်တနဲ့မှာဂျိုတောင်းနိုင်အစိမ့်ရောက်အစိမ့်ရောက်ဖျောင်းတိုင်းရှစ်တိုင်းဖျောင်းတိုင်းရှစ်တိုင်းကတ်လို့ပူစော်ပေးပေးပါလို့ကျွန်တော်များမေတ္တာရက်ခံပါရစေဒါဆိုလို့ရှိရင်အိမ်တွင်းမိသားစုအိမ်ရေးလုပ်ငန်းတို့နဲ့ပတ်သက်ပြီးအတော်အတန်ကောင်းကျိုးလေးတွေပေါက်ပေါက်နိုင်ကောင်းကျိုးလေးတွေခံစားဆန့်စားရတဏှာတာမြတ်အားလုံးကိုယ်စိတ်နှံ့ဖြာကြားမှချမ်းသာတော်မူကြပါစေဆိုမကောင်စွတ်တော်မြတ်တာဥတာအပ်ပါれဆရာကတော့ပုံနဲ့တော်ပေးတဲ့ဆရာကြနိုင်ထုံးဖြတ်ပါれဆရာရဲ့ဘေးတင်လက္ခဏာခုနှစ်သားသမ ्या ကံချာမှာကာစတာဆွေးနေဟောပြောနေတဲ့နေရဒေသကရန်ကုန်တာကေတကြောက်တိုင်မတ်တိုင်ကပီတယ်မကဘေးအေးစေဒီနတိုင်နာပတ်နေရနဲ့ခွန်ငင်းငင်းထပ်ပဲဖြတ်ပါれဘာမဤရက်ွက်တော်မြို့နယ်လို့ခေါ်ပါれစရာကင်ဆောင်ထားတဲ့ဖုန်းနံပါတ်တွေကတော့3ညာကို45လုံး4ကြီးပဲ5လုံး45လုံး3ညာ3ညာ4ခွန်ခွန်ကြီးပဲ5လုံးခွန်5လုံး6နှစ်တင်ကတက်ပြီးတော့ဖုန်းနံပါတ်နဲ့အတီတီဒီဖုန်းနံပါတ်နှစ်ခုချင်းဆရာကိုတိုက်ရိုက်ကန်ချာမကန်စာတာဆွေးနွေးမိညာတို့ရနိုင်ပါတယ်ခင်ဗျာတကဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောကြည့်ပဲဖြစ်ပါလေခမညာဇာတိနဲ့ထက်ဆက်ဆွေးနွေးဟောပြောပေးမှာကအင်္ဂါသားသမီးကန်ချာမကန်စာတာဟောစတန်ဖြစ်ပါလေတရင်ကျော်လာမှာအရှိကန်ချာမကန်စန်တို့နဲ့ပတ်သက်ပြီးအကောင့်သုံးစာတာရှင်တို့ကတော့အင်္ဂါသားသမီးများဖြစ်တယ်ခမညာပြောရွှင်မယ်နှလုံးသားကြီးဇာတာကောင်းမယ်တနည်းအားဖြင့်မေတ္တာရင်းနဲ့ပတ်သက်ပြီးတော့သိမြတ်မယ်အရှိကန်ချာမအကောင့်ဆုံးအရှင်နေကိုရောင်းမယ်ကန်ထုမယ်စီးပွားရေးနဲ့ပတ်သက်ပြီးတော့လည်းညံဖြစ်မယ်ရှင်ဒီဆောင်ချုံတာစိတ်မပါတာစိတ်နေတာကြုံတွေ့ရတတ်တယ်အကိုနဲ့တော့လကောက်အမေနဲ့တော့လကောက်နှမနဲ့တော့လကောက်အမနဲ့တော့လကောက်စိတ်တော့ပေါတာမတိုက်ဆိုင်တာခိုင်းရစကားများရံဖြစ်တာကြုံရတတ်တယ်နေအင်္ဂါနေ့ကိုထွက်သွားခြင်းနဲ့စိတ်တွေပေါက်ပေါက်တတ်တတ်လာတဲ့ရင်ကျော်လာဖြစ်နေတယ်ဒါကြောင့်အင်္ဂါသားသမီးတွေစိတ်ကိုလည်းနဲ့ထိမ့်ပေးရမယ်အပြောဆိုနဲ့ပတ်သက်ပြီးတတိပြုရမယ်မွေးလာစားတာရှင်နေပုံမော်ပြီးခယူဆိုင်ရမယ်အိမ်တော်ယူမှာစိတ်တော်တာမတိုက်ဆိုင်တာနော်ဖုံးရိုက်ခွဲတာစကားများတာရံဖြစ်တာပြဿနာပရိပခဖြစ်တာစိတ်တော်တာတိုက်ဆိုင်မှုအားနေတာစိတ်ထွက်ပေါက်စိတ်လေးတာတွေပေါက်ပေါက်တက်တယ်ဒါကြောင့်ဒေါသစိတ်တွေထိမ့်ဖိဖို့လိုမယ်စိတ်စင်းရဲတော့ကစိတ်ညစ်စရာတွေပယ်ထုံးမယ်ဒါဟာအင်္ဂါသားသမီးများဟာမွေးလာမွေးကစားတာရှင်များပုံမပြီးတတိထားပေးဖို့ဆရာမေတ္တာရက်ခန့်နဲ့အင်္ဂါသားသမီးများအောင်းမြင်မယ်ဂုံသတင်းတို့ကြော်စောင်းမယ်ပူတော့ကရေကောင်းမော့မယ်ဘယ်ချိန်မှာပုံပြစာတာကောင်းနိုင်မလဲဆိုလို့ရှိရင်အောက်တိုဘာလလာဝက်16ရက်နောက်ပိုင်းမှာစာတာကောင်းမယ်အောက်တိုဘာ1ရက်ကနေအောက်တိုဘာ15ရက်အတွင်းဟာလုံးဝစာတာမကောင်းဘူးဥပုပ်တို့ဆောင်းပေးရမယ်ဖျားတရားတို့လို့ပေးရမယ်ဒါဆိုလို့ရှိရင်အတော့အတန်စာတာလေးရကောင်းမွန်လာမယ်တောင်ငန်းတွေတို့တက်မယ်နန်းနန်းလေးနှုတ်စကားထက်ဖျားတရားပို့ပြီးတော့ပြပြစစ်စစ်တော့ပေးတာဗတ္တိစိတ်တာတရားဘာဝနာကိုပုံမော်ပြီးတော့အာထုတ်ပေးမယ်ဆိုလို့ရှိရင်အတိုက်ထက်လုံကံကောင်းမယ်နန်းနန်းလေးပင်မမ်းမမ်းစိတ်ပန်းလူပန်းနေဖြစ်မယ်ကုသိုလ်ကံထုမှမမျောလင်ပတ်မထမဖန်းတဲ့တောင်ပေါ်ဘုရားစီတီတို့ကုညော်ရမယ်ကုသိုလ်ကံတို့ကောင်းမှလုပ်ငန်းစီးပွားတို့ဖြစ်ရမယ်လက်ဖြားငွေသီးဖို့နန်းနန်းလေးတော့တိခံရမယ်နန်းနန်းလေးငွေကစားငွေချေးတော့ဓာတ်ပိတ်နေတယ်ဘယ်ချိန်မှပို့ပြီးကောင်းနိုင်မလားဝါလာကင်းတို့တရင်ကျုပ်ပြင်တော့ပိုင်းမှာတော့ငွေချေးကိစ္စတွေပေါ်မပြီးအောင်မြင်လာမယ်ဒီတည်တင်းကျောက်ကအရှိရေးအိမ်တော်ကြီးကံကောင်းနေဂျာမန်ကြီးစာတာနဲ့ပတ်သက်ပြီးတော့ခေါင်းအုံနာခေါင်းခဲတာခေါင်းကြိုက်တာတတိထားရမယ်တနင်းငွေသားသမီးစနေသားသမီးတနန်းလာသားသမီးတို့နဲ့ပရိပခမဖြစ်အောင်အတက်နိုင်သုံးတတိပြုရမယ်ဒါအင်္ဂါသားသမီးများကိုဆရာကမြတ်တာရက်ခံပြီးတော့ဇေယအနေနဲ့တတိပြုဆရာချောင်ချားဆရာလေးတွေဇေယအနေနဲ့မှားကြဒီတည်တင်းကျောက်လာမင်းကြီးရဲ့ကံကြောင့်မှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးတော့အောင်မြင်စေလိုတဲ့အတွက်မိမိမွေးနှံတော့အင်္ဂါနေ့အောက်တိုဘာလပထမပတ်ဒုတိယပတ်တတိယပတ်ဘယ်အပတ်ပန်းဖြစ်ဖြစ်
မနက်ခင်းပတ်ဖြစ်ဖြစ်ညနေခင်းပတ်ပဲဖြစ်ဖြစ်မိမိနေအိမ်မှာပဲလောက်တော့လောက်เนาะမိမိနေအိမ်မှာပဲတော့လောက်သုံးဟုတ်နေဆက်ရဘုရားစေတီအင်္ဂါဂျိုတောင်းဖျောင်းတိုင်းအနှင်းရောက်ခုနှစ်တိုင်းမပြတ်မကွက်ယုံယုံကြည်ကြည်ထွညိပူဇော်ပေးပေးပါတရင်ကျော်လအခါတမရမှာအင်မတန်ကောင်းချိုထုံးမှန်လူအင်စန္ဒတို့ပြေးဝမယ်အနှင်းရောက်တာလည်းဖြစ်ရမယ်ဖုံးတကောတို့ကြောကြမယ်ကုသိုလ်ကရေတော်ကောင်းမယ်လုပ်ငန်းစီပွားတို့တက်မယ်နန်းနေလေးစိတ်ပန်းကိုပန်းလူပန်းလေးတော့ဖြစ်နေတယ်နန်းနေလေးခေါင်းအောင်ခေါင်းခဲခေါင်းကိုက်နေတိုင်းမကောင်းချက်တာတွေပေါက်ပေါက်တက်တယ်ဒါကြောင့်ခရူးဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခပါရစေအနည်းရောက်ဖျောင်းတိုင်းခုနှစ်တိုင်းကိုမပြတ်မကွက်ကံလူပူဇော်ထွညိပူဇော်ပေးပေးပါကိုကနန်းခုနှစ်ကနန်းလေးကနန်းတို့ကိန်းငန်းတို့ဟာအင်္ဂါသားသမီးများကိုကောင်းကျိုးထိုးပေးပါလိမ့်မယ်။အင်္ဂါသားသမီးများအားလုံးကိုယ်စိတ်နှဖျားစားမချမ်းသာတော်မူကြပါစေလို့အထူးဆုမောကဆုတောင်းမေတ္တာပို့သအပ်တယ်နော်။မင်္ဂလာပါ။ဂျေရှုအားပေးနေတဲ့သူတွေကိုလည်းကျေးဇူးအထူးတင်ပါတယ်နော်။အခုတခါဆက်လက်နားဆင်ရမှာကတော့ပုထုသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခမညာ။ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးမယ့်နေနာကဗုဒ္ဓခုသားသမီးများပဲဖြစ်ပါတယ်။2023ခုနှစ်အောက်တိုဘာလတည်င်းကျွလရဲ့ဗုဒ္ဓဟူသားသမီးရဲ့ကံကြမ္မာကံစာတာဂျိုစိနက်ခရာတိဂျိုခွင်တို့အရာကံကြမ္မာကံစာတာနဲ့ပတ်သက်ပြီးတော့တွက်ချက်စစ်စစ်တဲ့အခိုက်မှာလည်းနည်းနည်းခလုတ်တိုက်တတ်တယ်။ဒါတွေနဲ့မမျော်လင့်ဘဲနဲ့ပြဿနာမျိုးစုံရင်ဆိုင်ဖြစ်ရှင်းရတယ်။ရောင်ကြီးဝရေးကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ကြမ်းကြမ်းနဲ့လုပ်ငန်းစီးပွားနဲ့ထိခိုက်တာလေးတွေကြုံရတတ်တယ်။အောက်တိုဘာလအောက်တိုဘာ20ရက်ကနေလာကုန်ရပိုင်းတနည်းအားဖြင့်3ပုံ2ပုံပထမ10ရက်15ရက်ရက်20အထက်ကောင်းတယ်20ရက်နောက်ပိုင်းကစပြီးတော့စီးပွားရေးလုပ်ငန်းရေးနဲ့ပတ်သက်ပြီးနန်းနန်းအားနဲ့လေရောင်းကြီးဝယ်ရေးကိစ္စရက်တွေကြမ်းကြမယ်နောက်တစ်ခုကသစ္စာဖောက်ခံရတတ်တယ်ဆွေမျိုးသားချင်းညီကုံမတော်မမေတ္တာစုချာမှာပရိပခကြုံတွေ့ရတတ်တယ်နားလည်မှုတွေမှာတော့အင်ချန်ကြီးတိုက်ခန့်အကြောင်းဝယ်ကိစ္စတွေနဲ့ပတ်သက်ပြီးတော့တနည်းအားဖြင့်နင်နာတာယောကြေးပေးရတာစိတ်တော့ခဖြစ်စီတာတတိထားမယ်။နည်းနည်းလေးပေါင်းတဲ့မိတ်ဆွေတို့နဲ့ဆုံစင်ခွင့်ရတယ်ပျော်စရာရွှင်စရာလေးတွေပေါက်မယ်လုပ်ငန်းလေးတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးလုပ်ငန်းကနည်းနည်းတန်းမယ်။ခုနှစ်နှစ်900သားသမီးခုနှစ်နေနဲ့နေထက်ခနေပြီးတော့အောက်တိုဘာလမှာစီးပွားလူမှုကံနေနေတာကပုတ်တော့ဘူး။တတိပြုဝါမှာကန်စာတာမြင်နေတာကရှေးမဆရာဟောခဲ့တယ်အော်တိုဘာဝကံကောင်းခြင်းဟာတတ်နေငယ်ကံနေနေတာကပုတ်တော့ဘူးနန်းနေတော့ကယူဆိုင်ပေးဖို့ဆရာမေတ္တာရက်ခံတယ်ဂျာမားရေတုံးမှာဆိုလို့ရှင်ဆရာသာတာဆက်ဆက်တာနှလုံးသွေးကြောကျင်းတာမောမန်နာအောအန်နာအစအတော့မတဲတာအစအစိတ်အတော့ဖြစ်တာတွေအစမတဲတာတွေကြုံတွေ့ရတတ်တယ်နန်းနေလေးဂျာမားရေပေါ်ပြီးကယူဆိုင်ရမယ်သွေးအားနေတာနေထိုင်မှာကောင်းတာဖြစ်ပေါ်တတ်တဲ့အချိန်ဥထုပြောင်းရာတိပြောင်းနဲ့လည်းပတ်သက်ပြီးတော့ဆံရဲပြီးတော့ကြာမကြီးနဲ့ပတ်သက်ပြီးနဲ့စေယုံစေကံကုသရတဲ့အချိန်နဲ့ထိပေါက်ပေါက်တတ်တဲ့အတွက်မွေးနေ့မွေးကုလမွေးစားတာရှင်တွေဖြစ်ခဲ့ရင်ပုံမော်ပြီးခရူးဆိုင်ပေးဖို့ဆရာမေတ္တာရက်ခံပါရစေနော်ဇာအနေနဲ့ဇာတာဆက်ဆက်တာမှာဆိုလို့ရှင်ဗုဒ္ဓဟူသားသမီးများအနေနဲ့အင်္ဂါသားသမီးတနင်္လာသားသမီးတို့နဲ့ပရိပခမဖြစ်ဖို့ခရူးဆိုင်ပေးရမယ်ရောင်းရွေးကိစ္စပိုင်းရတော့နဲ့ဒီလားကငွေရေးချေးရေးကံနေနေလို့ဆရာဟောထားတဲ့စီပွားမှာဖြစ်တတ်ဘူးလို့ဆရာဟောထားတယ်။ကံစားတာလေးညံ့နေလို့ဟောထားတဲ့အတွက်ဖခင်ဘာသာကြီးပိုင်ဖခင်တရားကိုပို့ပြီးတော့နည်းနည်းလေးတော့ပေးလိုက်။မေတ္တာတုံရွတ်ဖတ်တာ၊နောက်ကုံတော်ပူပါတို့ပတိစိတ်တာ၊ကုံတော်ပွားများပေးတာ၊ဥတုကောင်းမှုကိုပို့ပြီးတော့လေးလေးနက်နက်ဆောင်ရွက်ပေးမယ်။နောက်ဒီအောက်တိုဘာလသတင်းကြော်လာမှာကံကောင်းခြင်း၊လက်ဖွင့်ခြင်း၊လုပ်ငန်းစီးပွားတွေဇာတ်ထက်တဖို့အောင်မြင်အောင်လုံငန်းစီးပွားလေးတွေအင်မတန်ကောင်းမွန်လာအောင်လို့ဇာအနေနဲ့ဤဆက်ရဖရာဇေဒီမွေးနံ့တော့မွေးနံ့တော့ဗုဒ္ဓဟူကြောင့်ဒါ၌ရာဟုသားသမီးလည်းအတူတူပဲနော်ဗုဒ္ဓဟူသားသမီးတို့လည်းထပ်တူထမ်းမြပဲမနက်မွေးနဲ့ညမွေးပဲกว่าပါတာနော်အဲ့ဒီတော့ဗုဒ္ဓဟူသားသမီးများဤဆက်ရဖရာဇေဒီမှာမိမိတို့ရဲ့ကံကြမ္မာခံစားတာဒိယံမကောင်းတော့အနောက်အဆက်တော့ပင်းစင်ဝေးစေလိုခြင်းအတွက်အပြာရောက်ရုပ်စည်းဂျုံနဲ့မကောင်းတော့အကြောင်းတရားမကောင်းတော့ဘေးဆိုများအိမ်အောင်ကြီး
ပရိပခာမြာကင်းစင်ဝေးစေဖို့အတွက်အပြာရောင်ဖျောင်းနိုင်ကိုးတယ်အပြာရောင်နတ်ပြာရောင်လည်းရတယ်နောက်အပြာရောင်ဖျောင်းနိုင်ကိုးတယ်မွန်းနံတော့ဗုဒ္ဓကုကြုံတောင်းမလိုက်မပြတ်မကွက်ကတ်လူပူစော်ပါတော့မဟုတ်နေအိမ်မှာလည်းပူစော်လို့ရတယ်ဗုဒ္ဓကုနေ့မနက်လည်းပူစော်လို့ရတယ်ညနေလည်းပူစော်ပါတာလို့ရပါတယ်ရုံရုံချီချီမပြတ်မကွက်ပူစော်ပိပိပုံစားနေတဲ့အထုမြတ်တာရက်ခံပြစေဤဖျောင်းတိုင်ကိုးတိုင်ကိုပူဇော်ခြင်းအဖြစ်နဲ့ပူကံနဲ့ဓာတ်တွေလုပ်ငန်းတွေအောင်မြင်မယ်စံကောင်းမယ်လက်ကောင်းလာပါလိမ့်မယ်လုပ်ငန်းစီးပွားလေးတွေဖြစ်ပေါ်လာပါလိမ့်မယ်ရုံရုံချီချီအောက်တိုဘာလသတင်းကြော်လာမှာပထမပတ်ဒုတိယပတ်တတိယပတ်မိမိမွေးနေ့ဘုတ်တော်ခုနှစ်ကိုရုံရုံချီချီမပြတ်မကွက်ဆောင်ရပေးပေးပို့ဆရာနေတဲ့ဒီနေရာကလည်းအထူးမြတ်တာရက်ခံပြစေတော့မင်္ဂလာပါအခုတခါဆက်လက်နားဆင်ရမှာကတော့ခြားသာပရိသတ်မိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ့်နေနဲ့လေးတခုကတော့ခြားသာပရိသတ်မိများပဲဖြစ်ပါတယ်မင်္ဂလာပါခြားသာပရိသတ်မိများခင်ဗျာ2023အောက်တိုဘာလသတင်းကြော်လအခါသမယအရှင်ကာလရာသီဂျိုစီနတ်ခတ်တယ်မှာကြီးလိုက်တာဂျိုစီဂျိုနဲ့ဂျိုခုဂျိုခွားတွေကြီးလိုက်တာမှာနည်းနည်းလေးဇာတာဆန်းဆက်လိုက်တာမှာစင်းနဲ့ပတ်သက်တာဝမ်ပိုင်းနဲ့ပတ်သက်တာဂျာမိုင်းစာတာနဲ့ပတ်သက်ပြီးနဲ့မကောင်းဘူးနော်လေထိုးလေအောင်တတိထားရမယ်နဲ့စီးဝမ်မကောင်းဘူးနဲ့လေဝမ်ပြောဝမ်ချုပ်လေချုပ်စီချုပ်တွေတော့ပေါက်တတ်တဲ့ဂျာမိုင်းစာတာညံ့ကံကောင်းတာကသမီးစားရေးအောင်မြင်တယ်တနည်းအားဖြင့်ရှင်ရေးကံစာတာကောင်းမယ်အိမ်တော်ရှင်မြတ်ကတော့အိမ်တော်ရင်းမှာစိတ်တော်တော်တိုက်ဆိုင်မှုအားနေတာလင်တက်ွဲမရတက်ွဲဖွဲမဲ့ပွားမဲ့တကယ်ကယ်ဖြစ်ရတတ်တဲ့လအထုတတိဖြူစိတ်ချက်နဲ့စိတ်တွေထင်ပြပို့တော့လုံအပ်မယ်ပြုံရွယ်သူငယ်ရွယ်သူတို့ရဲ့တမီးစားအီရတော်အောင်မြင်မယ်ဂျာမိုင်းစာတာပိုင်းနဲ့ပတ်သက်ပြီးတော့ကယူးဆိုင်ပေးရမယ်နန်းနယ်လေးဂျာတာပရိသတ်နဲ့အိမ်ချမ်းကြီးတိုက်ခန်းတိုက်တာအဆောက်အုံရောင်းချရတာပေါင်နေရတာငွေချက်အခက်ခဲဘေးချက်နတ်ချက်အခက်ခဲတဲ့ကြုံတွေးပို့စာတာစာတာကနမိတ်တွေပေါ်ပြနေတာနဲ့နဲ့မှကောင်းမှုလောင်ကစားအရောင်းအဝယ်လုပ်ငန်းစီးပွားလုံမကင်မပေါပေါက်တတ်တဲ့သတိပြုရမယ်ဆရာဘယ်ချိန်ဘယ်ကာလဘယ်ရက်တွေတုန်းဆိုလို့ရှိရင်အခုလာမယ့်အောက်တိုဘာလ12ရက်ကနေအောက်တိုဘာလ26ရက်အတွင်းကလုံမစာတာမှကောင်းမှုအောက်တိုဘာ12ရက်နဲ့အောက်တိုဘာ26ရက်ကြားကိုသတိပြုရမယ်ပထမ10ရက်ပြဿနာမရှိဘူးလားကုန်ပိုင်းပြဿနာမရှိဘူးလားလေပိုင်းမှာတော်တော်လေးအထင်းညာတတ်တယ်တာကထုတ်တည်ထားပေးဖို့ဆရာမေတ္တာရက်ခံပါအမုခင်းယုံရင်းကာနာအာမခံတသိလိုက်လက်မှတ်ရေးထုတ်သူများကိုရွေးပို့တာကိစ္စဆောင်ရွက်မှတ်ချက်နဲ့နာမည်ကုန်တိခါတွေကြာစင်းမှမလိုလားတက်ပြတနာဖြစ်ရှင်ရမယ်ဒါကြောင့်ရောင်းမဝယ်မှာကိစ္စတွေပေါက်ပေါက်နိုင်လို့ဆရာအနေနဲ့အထုတည်ပြုတ်ပြီးတော့ဂယုစိုက်ပေးဖို့ဆရာမေတ္တာရက်ခံတယ်ပေါ့နော်အတက်နိုင်တော့ဆရာပြောထားတဲ့ရက်ပိုင်းလေးကိုရက်အတွင်းပိုင်းကိုရက်အပြင်ထားလေးကိုပုံမပြီးဂယုစိုက်ပေးပါဒါဆိုလို့ရှင်အတော့အတန်တတိနဲ့အခက်ခဲလေးတွေတနည်းအဖြစ်ကြုံလာမဲ့ဘေးဆိုးရံဆိုးအန်တယ်ဆိုးတွေကိုကြော်ကြားဟလာကြောင်ခွင့်မကောင်းတာတွေချောင်ခွင့်နိုင်ပြီးတော့ကောင်းဆိုးတွေကြားမှာပြီးတော့စိတ်ကောင်းစင်နာကောင်းမေတ္တာကောင်းတဲ့သတင်းကောင်းကြော်ကြားတာလေးတွေဖြစ်ပါမယ်မကောင်းတဲ့သတင်းဆိုးတွေကြော်ကြားတာကဘယ်လျှော့သွားဖို့ဆရာအနေနဲ့တတိပြုစိတ်ချတာအန်တယ်လေးတွေကိုယူဆိုင်ပြီးလို့ဆရာမှတ်ချက်ကောင်းသောကြော်ကြားခြင်းနဲ့မကောင်းသောကြော်ကြားခြင်းကြားမှာမကောင်းသောကြော်ကြားခြင်းကအနိုင်လိုခြင်းနဲ့ဇာတာနက္ခတ်တွေပေါ်ပြနေတယ်ကြော်စည်းကြော်နေတယ်ဒါကြောင့်တတိပြို့ပေးပါခယူးဆိုင်ပေးပါတတိထားပေးပါလို့ဆရာရဲ့ပေးတဲ့မိတ်အပရိသတ်ဆရာရဲ့ပေးတဲ့မိတ်ဖမရှင်ဆရာဒီ page time မှာရှိနေတဲ့မိတ်ဆွေတွေအများအားကြည့်ရှုနေတဲ့ဂျာတာပရိသတ်သမီးတွေအထူးခယူးဆိုင်ပေးဖို့ဒီနေရာကနေစာနေနဲ့မေတ္တာရက်ခံပါစေဆရာရဲ့ပေးတဲ့ like တွေအများအားကြည့်ရှုနေတဲ့မိတ်ဆွေတွေကိုလည်းဆရာအနေနဲ့ဒီသတင်းကြော်လကကျူးဆိုင်ပေးဖို့တူရသည်လားဂျိုစီးတဲ့အကြပေါပေါလာမဲ့အနေထားအရာပို့ပြီးတော့ကကျူးဆိုင်ပေးဖို့မှာထားတယ်အော်တိုဘာ12ရက်နဲ့အော်တိုဘာ26ရက်ဂျိုပြောင်းဂျိုစီးတဲ့ဖြစ်ပေါ်လာမယ်နန်းနယ်လေးကြော်မကောင်းကြားမကောင်းဖြစ်ရတတ်တယ်ဂုံတရင်ဂုံတိတ်ခါကြဆင်းတာလေးတွေပေါပေါတတ်တယ်မာမင်းစော်မင်းရတာမင်းမင်းမမီတားစုအရေးအမုံခင်လုံမှုပြဿနာအယောအစာပြဿနာလေးတွေကကျူးဆိုင်ပေးပါမလိုလားအတဲ့ပြောမယ်ဆိုလို့ရှင်လူမှုရေးပြဿနာလေးတွေအချုပ်ရှင်းနေเนาะအိမ်တော်ရေးပြဿနာမိမကိစ္စရက်တွေတတိထားပေးဖို့ပြိုရွယ်လူရွယ်တွေဝင်လဲဆရာအနေနဲ့ဒီနေ့ကနေမေတ္တာရက်ခတ်ပြီးတော့မှာကြားပါစေ
ထပ်ဆင်ပြီးတော့ကန်တက်ဂျိုစီဂျိုနဲ့မကောင်းတဲ့အမောင်ပယောကတွေကင်းစင်ဝေးစေလို့တဲ့အတွက်မိမိမွေးနေဂျာတာပဒိနေနော်နေဆက်ရဖရာဇေတီမိမိနဲ့အိမ်မှာပဲဖြစ်ဖြစ်မွေးနဲ့တော့ဂျာတာပဒိဂျိုဒေါန်တာဖြစ်စေအဖြူရဖယောင်းတိုင်အဖြူရဖယောင်းတိုင်ဆက်တက်တိုင်ဆက်တက်တိုင်အရေအတွက်သေးတာကြီးတာဟာလာပိန်နာသေးတာတုတ်တာတိုင်ရှည်အတိုင်တို့မလို့ဘူးဆက်တက်တိုင်ပြေးအောင်ရုံရုံကြီးကြီးအခုလာမဲ့အောက်တိုဘာလသတင်းကြော့လအခါတမရမှာမပြတ်မကွက်ဖရားစေတီမှာအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ထမင်းရှင်များခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နေနယ်လေးကတော့တောက်ကြသားသမီးများကန်ချာမှာကန်စာတာဟော့စတန်လေးပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်ထမင်းရှင်များတောက်ကြတာသူများကံကြာမှာကံစာတာနဲ့ပတ်သက်ပြီးတော့ဆက်ဆက်တာအခိုင်မာဆိုလို့ရှိရင်2023အောက်တိုဘာလမှာကြော်ရှင်ရမယ်ဘာလာကင်းတို့သတင်းကြော့ဒကိုကြီးဖရာတို့ပုံမြော်ရမယ်ပုသောကံစာတာတို့တက်မှုထူးခြားမယ်လုပ်ငန်းနဲ့ပတ်သက်ပြီးချောင်းကြီးဝယ်ရေးကိစ္စရက်တွေအယောင်တွင်ချက်မယ်နတ်နေလေးသတိထားမှာကမိမိနေအိမ်မှာသာသမီနေထိုင်မှာကောင်းဖြစ်တာကြမ္မာရေးစာတာနဲ့ပတ်သက်ပြီးစေယုံစေကဥတ္တမခံယူရာကိုစားတာရှိတယ်။နည်းနည်းလေးလုံငန်းစပါနဲ့ပတ်သက်ပြီးတော့တံမိုးကြီးစာရွက်စာတမ်းပစ္စည်းပစ္စည်းရောပျောက်ပြက်တက်စီးတာလေးတွေကြုံပြရတတ်တယ်။ရောင်းကုန်ပစ္စည်းအကြောင်းဝယ်လုံငန်းစပါတို့နဲ့ပတ်သက်ပြီးတော့ဂယူးဆိုင်ပေးဖို့ဆရာအနေနဲ့မြတ်တော်ရက်ခံများစေ။လုံငန်းရေးပိုင်းအဆင်ပြေမယ်။ရောင်းကုန်နဲ့ပတ်သက်ပြီးကောင်းချိုးတွေထုံးမယ်။ပျော်ရွှင်ရမယ်။နည်းနည်းလေးစာတာဆက်ဆက်တာမှာတတိယပြုဝမှာလေးတစ်ခုကအင်္ဂါသားသမီးဂျာတာပရိသသမီးနဲ့စိတ်အခမ်းမတန်းတာတွေကြုံပေးရတတ်တယ်အရှိန်ရက်ကိုခရီးမထပ်သိမ်းဘူးအရှိပိုင်းဒေသတို့ကိုသွားလာခြင်းဂယူးဆိုင်ရစာတော့ကုန်နဲ့ပတ်သက်တာရေထွက်ကုန်ပစ္စည်းတို့နဲ့ပတ်သက်တဲ့ရောင်းကုန်အယောင်တွင်ခြင်းမဲအယောင်ဝဲစာတာကောင်းစတောက်ကြသားသမီးနဲ့ဟာနည်းနည်းလေးအိမ်တွင်းရင်းနဲ့ပတ်သက်ပြီးတော့ရောင်းမဝယ်မကိစ္စတွေတတိထားပေးဖို့လုပ်တယ်အတံမူကြီးပစ္စည်းရွှေထဲစရွက်စာတန်းပျောက်ပြက်ပစ္စည်းတာလေးတွေကြုံတွေ့ရတတ်တယ်ဒါကြောင့်အထုကယူဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခံပြားစေကြာမကြီးကံကြမှာကန်စာတာဆက်ဆက်မှာရှေစစ်လက်စစ်အယိုးစစ်ခါကတ်မကောင်းရှေတို့လက်တို့အယိုးအစစ်တို့ကြိုက်ခဲတာနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်လုံငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအကောင်းချိုးကမပေးဖို့ဖြစ်တယ်ကံကြမှာကန်စာတာကျောစီနကမကောင်းတော့ဘေးဆိုးရဆိုးအန်တယ်ဆိုရင်ကင်းဆက်ဝေးစိတ်ဖို့အတွက်အစိမ်းရောင်ဖျောင်းတိုင်းငားတယ်မိမိနဲ့လေးဆက်ရဖျားဈေးဒီမှာဝင်းနဲ့တော့တောက်ကြဂျုံတောင်းမှာမပြတ်မကွက်ကတ်လို့ပူဆော်ပေးပေးပါအစိမ်းရောင်ဖျောင်းတိုင်းငားတယ်ကျောစီဂျုံနဲ့မကောင်းတဲ့ဘေးဆိုးရနဲ့အန်တယ်တွေကဲမယ်လုပ်ငန်းစီးပွားတွေနဲ့ပတ်သက်ပြီးတော့ကောင်းချိုးထုတ်မယ်ရောက်ရောက်ကြည့်ကြည့်မပြတ်မပတ်ကလေးတော့စောင့်ရပိတ်ပိတ်ဖို့ဆရာအနေနဲ့အထုမြတ်တာရက်ခံပါရစေ။လောဝတာများမတိနာမရတာများရှိခိုင်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3945လုံး3939ကို0956915တို့ကိုတိုက်ရိုက်ဆက်သွယ်နေနိုင်ပါတယ်။တောက်ကြသားများလို့ရင်စတာများကလုံးတော်ဖြစ်ဝနိုင်ကြပါစေ။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးတစ်ခုကတော့စနေသားသမီးများဖြစ်ပါတယ်2023ခုနှစ်အောက်တိုဘာလသတင်းကြော်လာရဲ့စနေသားသမီးများကံကြမ္မာကန်စာတာဆက်ဆက်တာအခိုက်မှာစနေသားသမီးများရဲ့စာတာရာသီဂျိုစိနက်ခတ်တွေကြီးလိုက်တာမှာဆိုလို့ရှိရင်အောက်တိုဘာလ6ရက်နဲ့အောက်တိုဘာလ12ရက်ကြားကာလပထမပတ်ပြီးတော့ဒုတိယပတ်ကနေ့နဲ့ကန်စာတာညက်3ပတ်စာတာဇက်တိုက်ကောင်းတယ်ပထမပတ်ကောင်းမယ်တတိယပတ်ကောင်းမယ်စရုပ်ထအပတ်ကောင်းဒုတိယပတ်ကညံ့စပိန်ဆိုင်ကဲကားဆိုင်ရင်ထိကအနာတသူထွက်တန်ယူတို့ကြောင့်ပေးရတတ်တယ်ခလုတ်ကသိန်းဖြတ်တာထိခိုက်နာချန်နာလေးတွေဂယူးဆိုင်ပေးဖို့ဇေယအနေနဲ့မြတ်တာရက်ခတ်မကြခင်ဒီထမကကံနေလက်တွေစတတ်လုပ်ငန်းစီးပွားတွေအောင်မြင်ဖို့ဇေယအနေနဲ့မြင့်တယ်နည်းနည်းလေးစိတ်ဆင်းရဲတောက်တာလေးတွေတတိထားပေးရမယ်
ကြာမကြီးစာတာမှာဆရာအင်းနဲ့ရာသီချိုလက်ထပ်ကြည့်လိုက်တာကြာမကြီးကန်စာတာလုပ်ငန်းစီးပွားစာတာဆက်ဆက်တာအခိုင်အမာဆိုလို့ရှိရင်ဂျီပေါင်းတက်တာเนาะအကျော်တက်တာနည်းနည်းထုံထိုင်းတာလေးကြုံတွေးရတက်တယ်ဒီဝေဒနာသတိထားမယ်အိမ်ဆောင်ကြီးတင်းမြတ်အိမ်ဆောင်ကြီးစာတာကောင်းတယ်တမီးစာကြီးကတော့အစင်မပြေဘူးမိမိနဲ့အိမ်မှာပစ္စည်းပစ္စည်းရောအဟောင်းပစ္စည်းတွေအတုံးမလို့တဲ့အတုံးသုံးဆွဲချက်မရှိတဲ့ပစ္စည်းပစ္စည်းရောများဆုံးပြေပိပိပါလို့ဆရာအနေနဲ့မေတ္တာရက်ခံပါစေမကြခင်ဒီထက်ကံကောင်းတာလေးတွေပေါ်လာမယ်ဒီအောက်တိုဘာလမှာတလာနီးနီးဟာဒုတိယပတ်ကလေးရစာတာကံလေးရနည်းနည်းကံညံ့နဲ့တတိထားပြရမှာကတော့တနည်းငယ်လေးသာသမီးကြာတာပရိသာသမီးနဲ့ပရိပခကကြူးဆိုင်ပေးပါနေမှာအဖြစ်ရှိရှင်ဆုံးပြေပေးဖို့လိုအပ်မယ်နည်းနည်းလေးချောင်းကြီးဝယ်ရေးကိစ္စတိတိတတတော့ဒီပြောမှဆိုလို့ရှိရင်ရာကုန်ရပိုင်းမှာပို့ပြီးအောင်မြင်လာမယ်နည်းနည်းလေးတကူကြီးဘုရားတို့ဖွင့်ပြရတာအလူဒါနာလေးတွေကုသကံလေးတွေကုသကံစာတာလေးတွေတနည်းတပုံကံကောင်းခြင်းပေါ်ပေါက်လာမယ်ဂျိုးစီနက်ခတ်ဘေးဆိုညာဆိုအန်ဒီဆိုလေးတွေတင်းပါအောင်အော်တိုဘာလဒရင်ကြော့လာမှာရုံရုံချီချီမပြတ်မကွက်ကလေးဆောင်ရပြရမှာကမိမိမွေးနံ့တော့စနေတော့မိမိမွေးနံ့တော့စနေကြိုတော့မိမိနေအိမ်မှာပဲဖြစ်ဖြစ်ဖေဟားစိတ်ဒီမှာပဲဖြစ်ဖြစ်အနီအောင်ဖေအောင်တိုင်း73တိုင်းတဆနဲ့3တိုင်း73တိုင်းကတူပူစောပါအတိုင်းအတူအရှိအသေးမလို့ဘူးအိမ်မှာတမင်္ဂလာချက်တရေရှိမယ်ရောင်းလာဝန်လာကိစ္စတွေကောင်းမယ်ကောင်းကျိုးထုတ်လေတွေပေါက်ပေါက်လာတယ်ရုံရုံကြည်ကြည်လေးမပြတ်မကွက်ဆောင်ရပေးဖို့ဆရာရပေးနေမယ်အပရိသတ်ထမင်းရှင်များကိုတနော်များတင်ညာကနဲ့အထုမေတ္တာရက်ခံပါရစေဒါဆိုလို့ရှိရင်အတော့အတန်လုပ်ငန်းစီးပွားလှုပ်ဆောင်မှုနဲ့ပတ်သက်ပြီးအများကြီးအောင်မြင်လာမယ်ကောင်းကျိုးထူလာမယ်ကောင်းသောကျေးဇူးတွေပေါ်ပေါက်မယ်ဒေဝတာများဒီလိုသာမီလိုသာရှင်ဆရာရဖုန်းနံပါတ်ဖြစ်တဲ့39 လုံး39 34ခေါင်း9လုံး6နဲ့တင်9တို့ကိုတိုက်ရိုက်ဆက်သွယ်နည်းနိုင်ပါတယ်အောက်တိုဘာလတရင်ကျော်လ2023မှာခုနှစ်သားသမီးများအားလုံးကံကောင်းရမယ်တန်နေငယ်တွေသားသမီးများဟာအဝါရောင်ဖျောင်းတိုင်းငားတိုင်းကံလို့ပူဆော်ပေးရမယ်တန်နေလာသားသမီးများအစိမ်းရောင်ဖျောင်းတိုင်းရှစ်တိုင်းကံလို့ပူဆော်ပေးပြမယ်အင်းငါသားသမီးများအနီရောင်ဖျောင်းတိုင်းခုနှစ်တိုင်းကံလို့ပူဆော်ပေးရမယ်ဘုတ်တော်ဟူသားသမီးများအပြာရောင်ဖျောင်းတိုင်းကိုယ်တိုင်းကံလို့ပူဆော်ပေးရမယ်ကြာတာပရိသတ်တင်းများအဖြူမြောင်ဖျောင်းတိုင်းဆက်တတိုင်းကံလို့ပူဆော်ပေးရမယ်တောက်ကြာတာတင်းများအစိမ်းရောင်ဖျောင်းတိုင်းငါစနေတာတင်းများစနေကြိုတောင်းမှာအနီရောင်ဖျောင်းတိုင်းဆက်တုံးတိုင်းတစ်ခုချင်းတစ်ခုပြန်လဲပြန်လဲပြီးတော့နားကောင်းရပါတယ်ဆရာရဲ့ဒီခင်းလက္ခဏာဆွေးနွေးဟောပြောနေတဲ့နေရာလိပ်စာကတော့ရန်ကုန်တာဂေတကျောက်တိုင်းကပီတယ်စီတီမကပီအေးစိတ်ဒီလာတိုင်းနာပတ်နေရာနဲ့ခုညီညီထပ်ကိုဆရာထံလာရောက်ဆွေးနွေးမိန့်မြနိုင်ပါတယ်ဒါပုံမျိုးနဲ့ဗမာကြီးရောက်ပတ်ပတ်ဖြစ်ပါတယ်ဘေးနေမင်းအပရိသတ်ခုနှစ်သားသမီးအားလုံးတရင်ကြော့လာအခါတမယမှာကိုစိတ်ညက်ဖြာချမ်းမှချမ်းသာတော်မူကြပါသည်သင်ဆရာမြင်ဆရာကြားဆရာအပေါင်းတို့ကိုလည်းဤနေရာကနေဃာဝရပြုအပ်ပါတယ်အနောနန္ဒ၅ပါးကိုလည်းလက်ဆက်ဖြာမို့ပြီးတော့တရင်ကြော့လာတကြီးရောအိုးဒုယခန်တန်ကပုပ်ကိုတနေ့တရက်တနေ့တမြတ်နနက်ဇေယထက်ကြီးတော်ဒီပုပ်ကိုအားလုံးကိုလည်းဒီညာကနေကာဝရပြုလိုက်ပါလေခင်ဗျာကိုစိမ့်ညဖြာချမ်းမှချမ်းသာတော်မူကြပါစေလောရင်စန္ဒာမြတ်ဖခင်သားသမီးအပေါ့ဒေဝနိုင်ကြပါစေလို့ဆုမှုကောင်းဆုတောင်းမေတ္တာပို့တာရင်အောက်တိုဘာလ2023တရင်ကျော်လခုနှစ်သားသမီးကံကြမှာဟော့စတယ်ကိုဒီညာမှာပဲပေါ့ပြောခြင်းညံနာပါရစေကျွန်တော်တို့မင်းတိန်ကချန်နယ်ကနေတက်တယ်ကျွန်တော်တို့မင်းတိန်ကချန်နယ်ကိုစတင်ပါမယ်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်အားဆိုရင်ဒီဟောင်းတွေကိုပူဇော်ပြီးပြဆက်ပေးတဲ့ channel တွေပါခင်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ channel တွေကိုပြန်လည်ဆက်ဆံပေးကြပါဘောင်းနေမြောက်ဟောင်းတွေအမြဲတမ်းစတင်ရတဲ့လေမိကောင်ဟောင်းတွေကိုတော်ဝင်မြင်အောင်ဆက်လုပ်ဖို့ဒီလိုမြတ်ကျေးဇူးများကြီးတင်ပါတယ်။နာမည်ဆိုင်ရောစေတသိက္ခာဓမ္မစေတသမုဒ္ဒရာမှာနာဝကတပစေနပစေရောမဟာဗုဒ္ဓဝိဒါရမှာနာဝကတပစေနပစေရော
ပဒါနသကဝေညနာဓာရုယာဓမ္မကနိသရမာနောဂဒပစီနာပစီယောသောတာနသရဝေညနာဓာရုယာဓမ္မကနိသရမာနောဂဒပစီနာပစီယောကနယနာကနဝေညနာဓာရုယာဓမ္မကနိသရမာနောဂဒပစီနာပစီယောသင်္ခါရဏသင်္ခါဝေညနာဓာရုယာဓမ္မကနိသရမာနောဂဒပစီနာပစီယောကာယယနာကဝေညနာဓာရုယာဓမ္မကနိသရမာနောဂဒပစီနာပစီယောရူပနာသကဝေညနာဓာရုယာဓမ္မကနိသရမာနောဂဒပစီနာပစီယောယံဝေနိတ္တမနောဓာရုသာမနောညဓာရုသာဝတ္တနိယံဝေမနောဓာရုယာသာမနောညဓာရုယာသာတံမုဂ္ဂနိသရမမေအောဂိတပစ္စေယေနာပစ္စေယောပစ္စယနိတိတောနိတိတောအလုံးမချေပြတမှာလားခင်ဗျာအလုံးမချေမီစီပြေချေမီစီချက်ဖတ်အောင်ဆက်ကြတူကာကာသူကအလုံးနဲ့ပြည့်စုံကြပါစေလို့ဆုမောင်းပါ